ကိုဗစ်-19ရောဂါဖြစ်ပွားနေချိန်မှာလူတွေကကိုယ်ခံအားကောင်းစေဖို့အဓိကလှုပ်ဆောင်နေကြပါတယ်။ကိုဗစ်-19ဗီးရပ်စ်ပိုးကအသက်ရှူလမ်းကြောင်းဆိုင်ရာရောဂါပိုးတမျိုးဖြစ်တာကြောင့်ကူးစက်ခံရပြီးဆိုရင်အဆုတ်ကိုအဓိကရိုက်ခိုက်ပါတယ်။ဒါကြောင့်ကိုယ်ခံအားကောင်းစေဖို့ဒါမကသိရဲ့အဆုတ်လေးကျန်းမာနေဖို့အရေးကြီးပါတယ်။ဒါကြောင့်အဆုတ်ကျန်းမာစေဖို့အတွက်လိုက်နာသင့်တဲ့အချက်9ချ
ဆီလိချက်ပါဆီလိငွေကိုရှာမှာဆီလိတောက်တက်တဲ့သူတွေအနေနဲ့ယခုလိုအသက်ရှူလမ်းကြောင်းဆိုင်ရာယောဂါဖြစ်ပွားနေတဲ့အချိန်မှာဆီလိတောက်သုံးခြင်းကိုရပ်တန့်ထားတင်ပါတယ်အစင်ကဆီလိငွေတွေလည်းပဲတင့်ရဲ့အဆုတ်ကျန်းမာရေးကိုထိခိုက်စေနိုင်တာကြောင့်ဆီလိမတောက်တက်ဘူးဆိုရင်တော့အစင်ကဆီလိငွေကိုကတ်နိုင်တဲ့များရှာတင်တင်ပါတယ်ဆီလိမှာအန်ယေရှိစေနိုင်တဲ့ဓာတုပစ္စည်းများစွာပါဝင်တာကြောင့်တင့်ရဲ့အဆုတ်ကျန်းစာယောဂါကုသမှုကကျန်းမာရေးကိုလည်းများစွာထိခိုက်စေနိုင်ပါတယ်ဒါကြောင့်အဆုတ်သေးကို COVID-19 virus ကိုနဲ့အခြားသောအသက်ရှူလမ်းကြောင်းဆိုင်ရာရောဂါကိုဝင်ရောက်လာခြင်းမှကာကွယ်ရဲ့အတွက်ဆီလိဖြစ်ပါနော်။နံပါတ်5မိမိအိမ်တွင်ရှိလေသူကိုပန့်စင်အောင်ပြုလုပ်ပေးပါ။ယခုလိုစီးဟုတ်နေရတဲ့ကာလဆိုတော့အိမ်မှာနေရတဲ့အချိန်ကပုံများပါတယ်။ပြမလေသူညဉ့်ချင်တာမကမိမိအိမ်မှာရှိတဲ့အသုံးဆောင်ပစ္စည်းတွေကြောင့်တင့်အိမ်ထဲမှာရှိတဲ့လေသူကပုံမညဉ့်ညံစေနိုင်ပါတယ်။ချင်းမီဘူး၊မိသွေးမီဘူး၊ချင်းစည်းကွေ၊အမွေးတိုင်းအစ်ဆက်ဘုံမများကိုတည်စေနိုင်သောဖြန့်စီများစတာရီကြောင့်လေတစ်အိမ်တွင်ရှိလေတုကိုညဉ့်ညံစေနိုင်ပါတယ်။ဒါကြောင့်အိမ်တွင်တက်ရှိရေးကိုဂရုတစိုက်ပြုလုပ်ပြီးလေဝေလေးထွက်ကောင်းအောင်ဒီနေ့ပေါက်တီကိုပင့်ထားပေးတင်ပါတယ်။တင်းရဲ့ချန်နေသူမဟုတ်အိမ်ထဲမှာအနည်းဆုံးအပင်နှစ်ပင်ဆိုင်ထားမယ်ဆိုရင်တင်းနဲ့တင့်ပါဝင်ခြင်းအတွက်ပုံမကောင်းမွန်တဲ့လေတုကိုရရှိစေမှာပဲဖြစ်ပါတယ်။နံပါတ်၄အသက်ရှူလေးခြင်းကလုပ်ပေးပါလူတိုင်းအတွက်အသက်ရှူခြင်းကအချိန်တိုင်းပြုလုပ်နေရတာကြောင့်အစမ်းတော့မဟုတ်ပါဘူး။သို့တော့နေ့စဉ်ပုံမှန်အသက်ရှူခြင်းကိုလေ့ကျင့်ခန်းတစ်ခုအနေနဲ့ပြုလုပ်ပေးမယ်ဆိုရင်တော့သင့်ရဲ့အဆုတ်ကျန်းမာရေးကိုများစွာအထောက်အကူဖြစ်စေပါတယ်။လေရှူသွင်းခြင်းဖြင့်အောက်ဆီဂျင်ကိုရရှိစေပါတယ်။အောက်ဆီဂျင်လုံလောက်မှုမရှိခဲ့ဘူးဆိုရင်အဆုတ်ယောဂါနဲ့နှလုံးယောဂါတို့ကိုရရှိစေနိုင်ပါတယ်။ဒါကြောင့်နေ့စဉ်ပုံမှန်တစ်ရက်ကိုအနည်းဆုံး15မိနစ်အသက်ရှူလေ့ကျင့်ခန်းလေးတွေကိုပုံမှန်ပြုလုပ်ပေးသင့်ပါတယ်။နံပါတ်3အာဟာရပြည့်ဝစေမယ့်အစားအစာများကိုစားပေးပါ။အာဟာရပြည့်ဝစေမယ့်အစားအစာတွေကိုစားသုံးပေးခြင်းကသင့်ရဲ့ကျန်းမာရေးအတွက်အထောက်အကူဖြစ်စေနိုင်တယ်လို့သင့်ရဲ့အဆုတ်ကိုလည်းကျန်းမာစေပါတယ်။ဒါပြင်အဆုတ်ကိုကျန်းမာစေအောင်သာမကအဆုတ်ထဲမှာရှိတဲ့မကောင်းတဲ့အဆိပ်အတောက်တွေကိုလည်းဖယ်ရှားတန့်စင်ပေးနိုင်ပါတယ်။စက်သွန်ပြူ၊နနွေ၊မရုပ်ကွာ၊ဂျင်း၊ဥစီနံ၊ပန်းစီစားတော့အဆိပ်အတောက်ပြည့်စုံနိုင်တဲ့အစားအစာမျိုးကိုစားသုံးတင်ပါတယ်။အသား၊ငါး၊ချီ၊နှုတ်စတဲ့ပရိုတင်းနဲ့ပါတဲ့အစားအစာများကိုစားသုံးခြင်းကအသက်ရှူလမ်းကြောင်းဆိုင်ရာကြက်သားများကိုပံ့ပါးစေပါတယ်။တဲမျိုးမျိုးတွေအန်တီအောက်ဆီဒန့်ပါဝင်တာကြောင့်အဆုတ်ကိုပြည့်စုံစေနိုင်တဲ့ပုံမှန်များကိုသာစီပေးနိုင်ပါတယ်။နံပါတ်1လေ့ကျင့်ခန်းပြုလုပ်ပေးပါ။ခန္ဓာကိုယ်နဲ့ကြက်သားများကျန်းခိုင်တတ်မှစီဖို့အတွက်လေ့ကျင့်ခန်းများပြုလုပ်ပေးရသလိုအဆုတ်ကျန်းမာစေဖို့အတွက်လည်းလေ့ကျင့်ခန်းလေးတွေပြုလုပ်ပေးဖို့လိုအပ်ပါတယ်။နေ့စဉ်ပုံမှန်လေ့ကျင့်ခန်းများပြုလုပ်ပြီးခြင်းကကိုယ်ခံအားကိုကောင်းစေသလိုအဆုတ်ကိုလည်းကျန်းမာစေပါတယ်။နေ့စဉ်ပုံမှန်လေ့ကျင့်ခန်းများစွမ်းဆောင်နိုင်ခြင်းကြောင့်အဆုတ်ရဲ့စွမ်းဆောင်ချက်တွေကိုလည်းကျိုးလာစေသလိုနှလုံးဆီသို့အောက်ဆီဂျင်ရောက်ရှိမှုကလည်းပိုမိုလွယ်ကူကားစေပါတယ်။နံပါတ်1တန်မြာရည်နှင်းတွေကိုရှူပေးပါရှင်နှွေးမူရဲကိုတံမြာရည်ညှစ်ထည့်ပြီးနောက်ချက်လာတဲ့ရည်နှွေးငွေကိုရှူရှိုက်ပေးပါ
ဒီလိုယူနင်းငွေကိုရှုပေးခြင်းဖြင့်အဆုတ်ထဲမှာရှိနေတဲ့အချွဲအကြီးကိုရောကျစေနိုင်ပါတယ်။အသက်ရှူခြင်းကိုပိုမိုကောင်းမွန်စေပြီးအောက်ဆီဂျင်ကိုလုံလုံလောက်လောက်ရရှိစေပါတယ်။အသက်ရှူလမ်းကြောင်းဆိုင်ရာယောဂါပိုးတွေဝင်ရောက်လာခြင်းမှလည်းကာကွယ်ပေးပါတယ်။ကျမကျေးသည်လက်တပါးဆိုတဲ့အတိုင်းယခုလိုကိုဗစ်ယောဂါဖြစ်ပွားနေချိန်မှာပြည်သက်ကြီးအနေနဲ့ဒီအချက်9ချက်ကိုလိုက်နာပြီးကိုဗစ် -19 ကပ်ယောဂါကြီးကိုကြံ့ကြံ့မှန်မှန်နဲ့အတူတကွကျော်ဖြတ်ကြမယ်နော်။ယခုတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုနှစ်သက်တယ်ဆိုရင်တော့ကျမတို့ရဲ့ထူးခြား channel လေးကို subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေ။ Facebook ပေးပါလေ like and share လေးပြုလုပ်ပေးထားနိုင်ပါတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်အထူးဝင်ကျေးဇူးတင်ရှိပါတယ်။